Along Mingalaba, welcome to ALFM Online Worship Service. ALFM Online Worship Service ka 30 minute လောက်သာကြာတဲ့ online worship service ဖြစ်ပါတယ်။ဓမ္မမိတ်ဆွေများအားလုံးပါဝင်ကြည့်စို့နားထောင်ပါလို့ဖိတ်ခေါ်ခြင်းပါတယ်။ခုတလောကျွန်တော်က Prophet Elise ရဲ့ပြုတော်မူခဲ့သောအနောဖွယ်နမိတ်လက္ခဏာများကိုအခြေခံပြီးတော့ဒေသနာတရားဟောနေပါတယ်။ Our text for today is taken from 2 Kings chapter 4 from verse 8 to 37. ဒီနေ့ဒေသနာအတွက်ရွေးချယ်ထားတဲ့ကျမ်းပိုက်ကဓမ္မရာဇဝင်အခန်းကြီးလေးအငယ်10ကနေပြီးတော့39တိုင်အောင်ဖြစ်ပါတယ်။တော့ကျွန်တော်အပိုက်ငယ်၄ခု14 15 16 19ကိုသာအားလုံးအတွက်ဖတ်ပေးပါမယ်။အားလုံးထာဝရဘုရားသခင်၏နှုတ်တော်ထွက်စကားတမန်ကျမ်းစာဖတ်ရအောင်။အဲလိစေကလည်းဤမင်းမအဖို့အဘေတော့ပြုတ်เสียရှိသည်ဟုတ်မဲပြန်လင်ဂေဟဇိကဤမင်းမ၌တာသမီမရှိပါသူခင်ပွန်းလေအိုလှသည်ဟုဆိုသောတဖန်ခေါ်အောင်လို့ဟုဆိုသည်အတန်းခေါ်၍မင်းမသည်တကာဝမှာရပ်နေ၏အဲလိစေကလည်းတင်သည်နောင်နှစ်သည်အချိန်၌သားကိုဖက်ရန်ရလိမ့်မည်တင်သည်နောင်နှစ်သည်အချိန်၌သားကိုဖက်ရန်ရလိမ့်မည်ဟုတ်ဆိုလျင်မင်းမကအိုအရှင်ဘုရားသခင်ဤလူကိုရောဤကျွန်မကိုမို့တာမတုံးပါနဲ့ဟုတ်ပြန်ပြော၏ထို့နောက်မင်းမသည်ပရိတရေယူ၍အလိစေချင်းချက်သောအချင်းအရွယ်ရှဲ့သောအခါသားကိုဖွားမြင်လေ၏အခုဖတ်သွားတဲ့တမန်ကျမ်းစာအပိုက်ငယ်၄ခုထဲမှာမင်းမအိုမန်ဆိုတာ9ကျင်ပေါ်ပြတာကိုကျွန်တော်တို့တွေ့ရှိပါတယ်။ဒါဒီနေ့ကျွန်တော်တို့ရွေးချယ်ထားတဲ့ဂျန်ပိုက်တစ်ခုလုံးမှာဆိုလို့ရှိရင်အနည်းဆုံး16ကျင်အိုမန်ဆိုတဲ့စကားကိုကျွန်တော်တို့စကားလုံးကိုကျွန်တော်တို့တွေ့ပါတယ်။တော့သူ့နာမည်ပေါ်ပြခြင်းမရှိဘူး။နာမည်မပါဘူး။ဒါကြောင့်ဒီနေ့ခေါင်းစဉ်ကို a nameless marvelous woman a nameless marvelous woman လို့ပဲချင်ပါတယ်အမေမရှိအန်ဖွယ်ကောင်းသောမင်းမအမေမသိအန်ဖွယ်ကောင်းသောမင်းမဖြစ်ပါတယ်ဟုတ်ကဲ့ကျွန်တော်တို့ဖတ်သွားတဲ့ပထမပိုင်းဖြစ်တဲ့အခန်းငယ်8 9 10ကိုဖတ်တဲ့အခါမှာဒီမင်းမက who and what is she ဒီမင်းမကဘယ်သူလဲဘာလဲဘယ်လဲဘာလဲဘယ်လိုအမျိုးအစားလဲနော်သူ့ရဲ့ဆောင်ရွက်ချက်တွေကဘာလဲသူ့အကြောင်းဒီမှာကွက်ကွန်ဖော်ပြထားပါတယ်အိုးစွာပထမဤမင်းမက what and who is she အကြောင်းကိုကြည့်ရအောင်ခေါနာဖတ်ရွေးချယ်ထားတဲ့ဂျန်ပိုက်မှာဖော်ပြထားပါတယ်ရှုနေမြို့သူဖြစ်ပါတယ်ဆိုတော့ English ကျမ်းစာမှာဆိုလို့ရှိရင် Shunammite woman လို့လည်းပြောထားပါတယ်ဆိုတော့ရှုနေမြို့ကကျွန်တော်တို့ဂါလိလိပင်လယ်ရဲ့အနောက်တောင်ဖက်နာဇရက်မြို့ကနေ6မိုင်လောက်ဝဲတဲ့နေရာမှာတည်ရှိသောမြို့ကလေးဖြစ်ပါတယ်ဒီမင်းမကရှုနေမြို့သူဖြစ်ပါတယ်ဒီရှုနေမြို့ဟာဆိုလို့ရှိရင် Prophet Elise တာတနာလောက်ငန်းအတွက်အရေးကြီးတဲ့မြို့တစ်မြို့ဖြစ်ပါတယ် Prophet Elise ကအဓိကမြောက်ပိုင်းမှာဆိုလို့ရှိရင်ကာရမဲလာတောင်ပြီးမှရှုနေမြို့ပြီးမှစမာရိယမြို့ပြီးမှယေရီခေါမြို့ကီလကာလမြို့ဒီနေရာများကိုသူတတနာလောက်ငန်းမှာဘဟုစင်တာ
ထားပြီးတော့သာသနာပြုတာကိုကျွန်တော်တို့တွေ့ခဲ့ပါတယ်ဆိုတော့ဒီဟာကိုကြည့်ချင်းအားဖြင့် Prophet Elise ဒီရှုနေမြို့မှာအချင်းချင်းသာသနာအတွက်တွားရောက်တယ်ဆိုတာကျွန်တော်တို့သိနိုင်ပါတယ်ဆိုတော့ကျမ်းစာမှာဖော်ပြထားပါတယ်ဒီရှုနေမြို့သူကထင်ရှားကြော်ကြားသူချမ်းသာတော်သူဖြစ်ပါတယ်တချို့ version မှာဆိုလို့ရှိရင် prominent သုံးတယ်တချို့မှာကျတော့ great သုံးတယ်တချို့ version မှာဆိုလို့ရှိရင် influential သုံးပါတယ်ဆိုတော့မြို့သူမြို့သားတွေကိုလည်းလွှမ်းမိုးနိုင်တဲ့လူထင်ရှားကြော်ကြားသူချမ်းသာတော်သူဖြစ်ပါတယ်တမန်ကျမ်းစာကပြောပါတယ် Prophet Elisa ဒီရှုနေမြို့မှာသာသနာကြောင့်ရောက်လာတဲ့အခါသူတို့အင်ရှိကိုဖျက်တမ်းသွားလာတာကိုကြည့်တဲ့အခါဒီမိန်းမကဒီလူဒီဖယားသခင်ဤတန်စင်တော်သူဖယားသခင်ဤလူဖြစ်တယ်လို့ရိပ်မိခဲ့တယ်လို့ကျမ်းစာပြောပါတယ်ဒီဟာကိုကြည့်ချင်းအဖြစ်လဲဒီရှုနေမြို့သူကလူတော်လည်းဖြစ်တယ်လို့ပြောလို့ရမှာတင်တယ်ဒါတဲ့ဒီမှာပြင်လင်းသင်ခန်းစာတစ်ခုသင်ယူနိုင်တယ်လို့ကျွန်တော်ယူဆတာက Prophet Elise သူရဲ့တွားပုံလာပုံကိုကြည့်ချင်းအဖြစ်ဖယားသခင်ဤလူဖြစ်မယ်လို့ပတ်ဝန်းကျင်ကရိပ်မိနိုင်တယ်ဒီနေ့ဆရာသမားများဆရာမများယုံကြည်သူမိတ်ဆွေများကျွန်တော်တို့တွားလာနေထိုင်တဲ့ပုံစံကိုကြည့်ချင်းအဖြစ်ပတ်ဝန်းကျင်ကဘယ်လိုထင်မလဲအဲ့ဒီသင်ခန်းစာလဲကျွန်တော်တို့သင်ယူနိုင်လေလို့ကျွန်တော်ယုံကြည်ပါတယ်ဒါတင်မကဘူးဒီရှုနေမြို့သူက Prophet Elise နဲ့သူ့ရဲ့တပိတော်ဂေဟဇိကိုကျွေးမွေးခြင်းဟာသူတို့အိမ်မှာခေါင်ပင့်ခဲ့တယ်လို့ကျမ်းစာကပြောပါတယ်ဒီဟာကိုကြည့်ချင်းအဖြစ်ကျွန်တော်တို့ hospitality လို့ခေါ်တယ်ဧကန်ပြုစုခြင်းဧသေအာကန်တို့ဧကန်ပြုစုခြင်း၌ပြောင်းမွေ့သောမြင်မှဖြစ်တယ်လို့ကျွန်တော်တို့သိနိုင်တယ်ဒါပဲလားမကဘူးကျမ်းစာကပြောပါတယ်ဒီရှုနေမြို့သူကသူ့ယောက်ျားကိုကောင်းမှုကုသိုလ်နော်အမှုအကြီးပြုတ်လောက်ဖို့အတွက်လွယ်ကလေးနဲ့နာချစီယုံနိုင်ကြောင်းကျွန်တော်တို့ရွေးချယ်တဲ့ကျမ်းပိုက်မှာဖော်ပြထားပါတယ်ဘယ်လိုဖြစ်တယ်လဲဆိုလို့ရှိရင်ဒီအမျိုးသမီးကသူ့ယောက်ျားကိုဒီလူကအလီစေကဖယားသခင်ဤတန်ရှင်းတော်သူဖြစ်တယ်ဒါကြောင့်သူ့အတွက်ကျွန်တော်တို့အင်အပေါ်ထပ်နိုင်တီးတန်အခန်းပြင်ဆင်ပေးရအောင်အဲ့ဒီအခန်းမှာကရင်ထားပေးမယ်စပွဲထားပေးမယ်ထိုင်ခုံမီးခုံထားပေးမယ်သာသနာကိစ္စနဲ့ပတ်သက်ပြီးတော့ဒီမြို့ကိုရောက်လာတဲ့အခါတန်းထိုအခန်းမှာတေးခုနားနေလို့ရအောင်လို့သူ့ယောက်ျားကိုစီယုံပါတယ်နော်အဲ့ဒါကိုခုခေတ်စကားနဲ့ပြောမယ်ဆိုလို့ရှိရင် Prophet Elise အတွက် free food and free accommodation နေစရိတ်ငင်းစားစရိတ်ငင်းသူတို့မြို့ကိုရောက်လာတဲ့အခါတန်းနေစရိတ်ငင်းစားစရိတ်ငင်းဖယားသခင်ဤလူအတွက်ကိုတူလောက်ချင်တာဖြစ်ပါတယ်သူ့ယောက်ျားကိုလွယ်လဲနဲ့စီယုံနိုင်တယ် Prophet Elise အတွက်သူတို့အင်ရဲ့ခေါင်းမုံးမှာတီးတနခါ Prophet Elise အတွက်ပြုလုပ်ပေးခဲ့ပါတယ်လှပပါတယ်နောက်ဒီဟာကိုကြည့်ချင်းအပြင်ကျမ်းတဲ့ပုဂ္ဂိုလ်တွေကနော်ဒီရှုနေမြို့သူဒီအမျိုးသမီးကအစင်းတရံလေလှမချောမောမယ်လို့ယုံကြည်ပါတယ်လှပချောမောတော့သူဖြစ်မယ်ဒါကြောင့်သူ့ယောက်ျားကိုသူလူချင်းနဲ့ဟာဖ
project အကြီးလောက်ဖို့အတွက်လွယ်လေးနဲ့စီယုံနိုင်တယ်ယောက်ျားကိုပိုင်တယ်သူကရုပ်ရည်လေချောမောလှပမယ်လို့ကြံတတ်ပုဂ္ဂိုလ်တွေယုံကြည်ပါတယ်ဖြစ်နိုင်လောက်ပါတယ်ဒါတင်မကဘူး reason တစ်ခုရှိတဲ့ဒီရှုနေမြို့ကလေးကတမိုင်းပုံပင်ရှိတယ်ဒါဝိမင်းကြီးအသက်ကြီးလာပြီးတော့ဦးနွမ်းရင်ရော်တဲ့အခါမှာဒါဝိမင်းကြီးကိုပြုစုစောင့်ရှောက်ဖို့အတွက်တမန်ကျမ်းစာကပြောပါတယ်ဣသရေလနိုင်ငံတဝမ်းလုံးကိုနော်ရှာပြီးတော့ချောမောလှပတဲ့နော်နောက်သစ္စာလေးရှိမဲ့အမျိုးသမီးဒီမြို့ရှုနေမြို့မှာရှာတွေ့ပါတယ်သူ့နာမည်ကအဘိဆက်ဖြစ်ပါတယ်ခုခေတ်စကားနဲ့ကျန်တဲ့ပုဂ္ဂိုလ်က David Nurse လို့ခေါ်ပါတယ်ဒါကြောင့်အတူချုပ်ပြောမယ်ဆိုလို့ရှိရင်ဒီရှုနေမြို့သူအမေဖော်ပြချင်းမရှိတဲ့ဒီရှုနေမြို့သူကလူချမ်းသာဖြစ်တယ်လူတော်ဖြစ်တယ်ကြော်ကြားသူဖြစ်တယ်ဧတေအာကန်တို့အခန့်ကျွေးမွေးခြင်းအမှု၌ပျော်မွေ့တော်သူဖြစ်တယ်ဘေခံစွန့်ကြဲခြင်းအမှုမှလည်းပျော်မွေ့တော်သူဖြစ်တယ်ဖယားသခင်ဤလူဆရာသမားများကိုယူသေးလေးမြတ်တော်မင်းမထူမင်းမမြတ်ဖြစ်တယ်အစင်းတရန်အဖြစ်လှပချောမောတော်သူဖြစ်တယ်ဆရာလုံးလှစကားကိုငားမယ်ဆိုလို့ရှိရင်နော်ရုပ်လေလှစိတ်လေလှတော်သူနော်ဒါထက်ပူစင်းအောင်ပြောမယ်ဆိုလို့ရှိရင်ဒီရှုနေမြို့သူဒီအမျိုးသမီးကလူလဲချမ်းသာတယ်ရုပ်လဲလှလဲစိတ်လဲလှတော်သူဖြစ်ပါတယ်သာသနာအတွက်တဲ့ကောင်းမှုကိုသူအများကြီးခုနပြောတဲ့အတိုင်းပြုတ်လို့တော်သူဖြစ်တယ်တော့သူ့နာမည်ကျမ်းစာမှာဖော်ပြမထားဘူးသူ့နာမည်ကျွန်တော်တို့မသိဘူးဒါကြောင့်ဒီဒေသနာကို a nameless marvelous woman လို့ကျွန်တော်ကောင်းစင်တက်ချင်းဖြစ်ပါတယ်အန်ဖို့ကောင်းပါတယ်ဘာကြောင့်လဲဒီနေ့မိတ်ဆွေနဲ့ကျွန်တော်အတွက်သင်ခန်းစာဖြစ်ပါတယ်ခုခက်ကြီးမှာလူတော်များကမိမိအမေနာမဖော်ပြထင်ကြံခြင်းမရှိရင်မလူချင်တဲ့လူကောင်းတဲ့အလုပ်မလုပ်တဲ့လူအများကြီးရှိတယ်ယနေ့ကျွန်တော်တို့ယုံကြည်သူများမိမိပါဝင်တဲ့အသင်းတော်မိမိပတ်ဝန်းကျင်မိမိရက်ရွာမှာမိမိအမေနာမဖော်ပြထင်ကြံခြင်းမရှိတော့လည်းပဲမိမိတတ်နိုင်တဲ့ကောင်းမှုကိုသူကောင်းသောအမှုအရာပြုလုပ်ခြင်း၌ပျော်မွေ့တော်သူဖြစ်ဖို့ဘုရားသခင်လိုရှိပါတယ်နော်သင်္ကန်းစာအမေဖော်ပြချင်းကြံချင်းမရှိတော့လည်းပဲကောင်းသောအမှုအရာ၌ပျော်မွေ့တတ်တော်သူဖြစ်ဖို့ဘုရားသခင်အလိုရှိပါတယ်ဟုတ်ကဲ့ကျွန်တော်တို့ဒုတိယအချက်ကြီးအနေနဲ့အခန်းငယ်7ကနေ9အထိကိုဖတ်တဲ့အခါမှာထူတော့ကောင်းမြတ်ခြင်းဤအကျိုးရလဒ်ကောင်းမြတ်ခြင်းဤအကျိုးရလဒ်ဒီမှာကျွန်တော်တို့တွေ့နိုင်ပါတယ်ရွေးချယ်ထားတဲ့တမန်ကျမ်းစာမှာဖော်ပြထားပါတယ်တနေ့တနိုင် prophet Elise ဒီရှုနေမြို့ကိုရောက်လာပြီးတော့ဒီအင်ထောင်မိသားစုကပြုတ်လောက်ပေးတဲ့မိမိအခန်းထဲမှာအနာယူသုံးနေတဲ့အချိန်မှာဒီလိုစဉ်းစားပြီးတော့တွေ့တော်နေတယ်ငါတို့အဖို့ဤမြတ်လောက်ကျွေးပြုစုတော်ဒီအင်ထောင်မိသားစုသူတို့အတွက်ကိုကျွန်တော်ဘာလို့ပေးမလဲကျွန်တော်လည်းဘာလို့ပေးနိုင်တယ်လဲကျွန်တော်သာသနာအတွက်ဒီလောက်ကောင်းသောအမှုပြုတ်လုပ်တဲ့မိသားစုအတွက်ကျွန်တော်ဘာလို့ပေးမလဲ Prophet Elise စဉ်းစားပြီးတဲ့နောက်မှာသူ့တပိတော်ကဲဟဇီကိုခေါ်ပြီးမှအင်ရှင်မကိုတစ်ချက်ခေါ်ပါသူ့အခန်းရှိကိုရောက်လာတဲ့အခါမှာ
prophet Eliseka in sin ma ngà đâu ở phụ im mía lâu lâu chơi biểu su khe bi tin đâu ở phụ có à bê đâu biểu ya mini tin đâu ở phụ bây giờ thàn bù châu min thàn này ngà biểu bê ya mila mẹ bà đấy tin đâu ở tuyệt bây giờ thàn mà bù châu min thàn mà ngà biểu bê ya mila đi saka cả mấy suy lên nét bà đấy à đây bê bà lấy lên nét đấy ere chinga khata maya masulu si yin Israel nanga ma di prophet di ka bayin ne tro let au ma shi de bu chou min no ye atan pin khan pokori phit de tro acham pe chet di ko bayin di tro let au ma shi de bu chou min di ka mangin bu tro dong de prophet do dong de ha ko lau pe le si de da chaw di ma in sin ma đâu à tuyệt bây giờ thằng bố cháu min thằng này ngà biểu bê ya mẹ la lúc prophet ka mere saka à đây bê mà thằng lên này bà đấy nán đồ mà khá sa chín tala à lâu con lu chín tala sure ta bồ lê tết dọc này bà đấy tàu tàu đi âm miêu tâm mi siêu nan miêu tu ye reaction trong biển mốc cả ta la pa ba re ing ma be sui miu ri ne mita su ne ne ra pyo ba re malu at ba bu e thi swa lo pyo ba re di ha ko chi chin a phin le di a me ma ti tho an o phoi kong de a miu tami ka mi let si ma shi ne de aya ma tin ting yong ye chin si de lo ba lon chu chin ma shi bu so ra chano ro ti nai de đi nè time bị tí của chị bà chàng ta chơi qua đây lũ khác lo ba luôn chú chiến chắc bù yêu chàng ta chiến đấy đã chăng chàng ta đấy lũ khác bù yêu chàng ta đấy xin ye đấy lũ khác lấy bù yêu xin ye đấy cho nó rồi các bà chị mà đi số này mấy tụ cả lũ chàng ta biết đấy lo ba lon chu chin ma chi bu mi let si phit ne de ache ne ma tin ting yong ye chin si de e ma tan hla pa ba de so ro prophet Elise ka ba lo man ma ti do bu da so yin e lo a thi chano do atwet kong mon de mi ta so atwet ba lo pe ma le tu chom ta pi do ka he zi ko pian me ba de phat twa de chan sa ma pho pya ba de cái hệ gì cả cù rô cho nó tí đấy đi âm yếu tâm ý mà ta tâm ý mà xì bù tu khen bốn cả lệ u la bi lúc biểu bà đấy u la bi sau đó chẳng trách bộ cổ cả thiên bà đấy eri ở trên mà đi su nên miêu tu nên tu nên yêu cha cả Abraham nên Sarah lù bò à thế cú sẽ chạy à bảo hoàn chỉnh nóผิดดอกไหมลูกอยู่สักบาทตัวเรากูดันก็เปลี่ยนเลยแต่ถ้ามีทนกับผู้มันมีลิ้นเย่ดอกบุเอริเชนมาเนาะ prophet Eliseka ตัวที่พี่เราเกย์จีกูอิงสินมามีแต่มีกูเปลี่ยนข้อบาเปลี่ยนข้อเร่ตัวอาคารชีมาตะกาวมายัดเดกามาอิงสินมากูเลยมาช่วยหน่วยบุเมเลยมาเมบุอิงสินมาก็เลยมาดังบุ prophet Eliseka น้องนิดดีอเชงไนตาจรณาเพชรยันลิงมีน้องนิดดีอเชงไนตาจรณาพ่อมินลิงมีลูก prophet ปิวเปเคบาร์โอเคดีมาเลยดีอเมียวตมีค่ะเบลลูตงเปียนทะเลโอ้พยานตะคินอีลูจนมาด้วยมูตามาตรงบ้านเนี่ยลูกเปียวบ้านบาเลยอดีตไป prophet Eliseka พยานตะคินอีตันสินโตตูพยานตะคินอีตูพิดเดสุราเราตูยงจีเรโตโตดีอมูจีตุโรลินมายากาตามาตาเยเรมาเมียวลินเยเรน้องนิดเดียเชงไน
ตาสรณาพอมีลิงเมสุราโกพิษนายเมลุมาทินบูโมตามาตรงบานเอลูกโปรเฟตกูเปลี่ยนเปียวบาเรโตโตจนเรานิดเปอาคารจีนิดอังเงนเสติกูพัดเดกมาโปรเฟตดิกาตันเซนโตวิ่งอินโดพยาอีใจจวนดอมูเชนอาเพียนโปรเฟตปิวจางจนเราพัสุนายบาเรสโรโปรเฟตกาท้าวราพยาตะเคนอีอาคุนโดอัลลูโรเนอังีน้องนิดเดียชิงได้ตาสรณาพัวมินเล็กเมลูโปรเฟตปิวดาเพียต่อจับทัวชิงกูเซโตอาคาดีอิงทองมิตาสุมาตาอูสรณาพัวมินเลยลูจันซาเปียวบาเรฮาเลลูยาลงว่ามาพิษไหนได้ฮะมีตาสุกะจองเลยมาจองบูเมียวลิ้นจองมาเมียวลิ้นเยบูพยาตะเข่งกะดีอิงทองมีตาสุดด้วยมาพิษไหนได้ฮะกูพิษไหนเอาอันอ้อพวยนำไม่เล็กขนาดเราไปบาเรไอราชนโรด้วยเจเนติงการสาพิษบาเรไม่สวยพยาตะเข่งกูยงจีกูสาปีรอดีสุเนมิวตูลูกองโตมุ่งในเปี่ยวมวยชินสิเมสุลุสิจันทร์เรามาจ้องมาเสียวไปเมจันทร์เราอลูชินส่งอะไรอลูอัดส่งโตอะไรพยาตะเข่งกาเท่าปันเปนายบาเรเราส่งอปานจันทร์เราอาคารเนี่ยเสร็จเนี่ยต้องเสกคนอาจารย์กูพัดเดกามานาเลยอยากแค่โตเปียตนาดีอิงทองมิตาสุมาแต่เจ้าลาแค่บาเรบาเลอเตจีลาปีมาพยาตะเข่งกะสุเลสองเปลาเรสุเลสองตาเลนูกว่าปีมาจันสากาเปียวบาเรนูกว่าบีสุลุสินอันเนโซนั่นนิดเราดอกสิเมดีอิงทองมิตาสุดดีลีมายาด้วยอเตนลงพูตาชิโตตาเลนูกว่าปีมาสปาเจเนเรอบาทันโตจันเนโรตัวเรลูจันสาเปียวบาเรสปาเยเรชิงสุเนเลปูมาบอกสุรตาเลก็ยกตัวจีของไกเดอบากูเปียวเรขมาอบากาจนลูลิงกูมีขินทันโตเช็ดชิงคอตัวบามีทันโตคอตัวเรขมามีขินกะพิอานาเนโตชิตตาเลกูป่วยเพชรเดมอนเตอชิงยอดเด็กขามีขินยินคนมาเมียวลิ้นเบเนทรงตัวเสียแค่เรเตทรงตัวเรลูเจนสาเปียวบาเรนาเลยะแค่โตดอกขับยัดนาจงช่วยบาเรเอริชิงมาช่วงนี้มิวตูเย่จงเปลี่ยนมกะอันอาตินเสียกังเรตาเลยะอลองกูยูปีโรProphet Elise akan ma tua piro Prophet Elise kadin poma tale along ku thakhere taka lum ong pe pi ma jansa ka piau bare eri ching ma Prophet Elise ka Carmela dang ma tatana kaisa ne trin tong ne re ching phit bare Carmela dang to mi si yue api alwa tua le i lu jansa piau bareช่วงนั้นมิวกันในคาร์เมล่าทำก็เสียสิทธิ์หมายเราเอริชิงมาโกไว้บาร์มีเนี่ยตัวยินอัตัวอภิยันจันเนกงตัวผู้ลุงเมเอลิเซกูตัวตัวผู้เนาะ Prophet เอลิเซก็เลยตู้สีมาอภิอัลวนลาเรตัวกองมุกุตัวอเมียจีพิวเราโตช่วงนั้นมิวตูอันโอ้พยมิวตมีกูเอาไว้กันในล้านมินได้อะค่ะตะคู่มาเอาตะคู่รอผิดบีตูตะปีรอเกฮซิกูขยีอูจูบาขยีอูจูใครเนี่ยเกฮซิกะกูทันเจนมาตลาขินปุ่นเตก็เจนมาตลาตาเลก็เจนมาตลาหูเมโตช่วงนี้มิวตูจงเปลี่ยนมุกะดีมาเลยอันอาตินเสียกลางเลยมาบาอีหูย่วยพีเรจันสากาเปียวบาร์
ဒီနေရာကိုကျမ်းတက်ပုဂ္ဂိုလ်တွေကအနေတည်းပဲမျိုးမျိုးဖွင့်ဆိုတယ်ကျွန်တော်ကဒီလိုဖွင့်ဆိုခြင်းပါတယ်နော်ဒီရှုနေမြို့သူကသူ့ပြဿနာအခက်အခဲကိုသူကမတောင်းလဲမတောင်းဘူးဒီ prophet Elise ရဲ့ prophet ပြုခြင်းအဖြစ်ဖယားသခင်ရဲ့ဆုလက်ဆောင်ဖယားပေးတဲ့တားစရတာဖြစ်တယ်အခုဆုံးသွားเสียတဲ့အခါ to prophet ကတေချင်းမှာရှင်ပြန်ထမြောက်နိုင်တယ်ဆိုတာယုံကြည်တဲ့အတွက်ကြောင့်တမျိုးပြောမယ်ဆိုလို့ရှိရင်သူပြဿနာအဖြေကကဲဟစီစီမှာမရှိဘူး prophet Elise ကိုတွေ့ချင်းလို့လာတာဖြစ်ပါတယ်ဟုတ်ကဲ့ဒါကြောင့်ဒီမှာကျွန်တော်တို့ဗာသင်ခန်းစာတင်ကြနိုင်တယ်လေကျွန်တော်တို့ဖယားချစ်တော်သားသမီးများနေ့ရက်စဉ်တန်းဘဝမှာအခက်အခဲပြဿနာကိုဘယ်သူစီမှာပြောတင်တယ်လေဘယ်သူစီကိုအကူငီတောင်းတင်တယ်လေတီးဖို့ရည်ကြည်ပါတယ်မိမိပြဿနာအခက်အခဲများကို online မှာတင်တာမျိုးမိမိပြဿနာအခက်အခဲကိုတွေ့ရလူတန်းဖွာပြောတာမျိုးမလိုပါဘူးဖယားသခင်ဤလိုစီမှာပြောဖို့ရည်ကြည်ပါတယ် prophet Elise စီရောက်တဲ့အခါဝန်နေစွာဖြင့်ဒီမှာလဲအတင်းဆရာကောင်းတယ်တားလေးဆုံးသွားเสียတယ်လို့မျက်ကြည်မျက်ခွက်နဲ့မပြောဘူးဘယ်လိုပြောတယ်လဲ did I ask you တားစုကိုတောင်းပါတလား prophet ပြုတဲ့အခါလဲမူတာမပြောနဲ့လို့ကျွန်တော်ပြောတယ်မလားလို့ဆုနေမြို့သူကမဲပါတယ် prophet Elise ကချက်ချင်းတည်တယ်ဆိုရင်တို့ရဲ့ဂျွန်ကေဟစီကိုခေါ်ပြီးမှကေဟစီဒီဆုနေမြို့သူနဲ့ဆုနေမြို့ကိုတွားပါလိုက်တွားပါငါဤတောင်ဟွေးကိုကန်ရွေ့တငယ်ဤမျက်နှာပေါ်မှာတင်ပါလို့ပြောပါတယ်တော့ဒီအမျိုးသမီးကလက်မခံဘူးကိုရောမပါရင်လုံးဝရှုံနေမြို့ကိုပြန်မသွားဘူးပြန်ပြောပါတယ်မရမကဖယားတခင်ဤ prophet ကိုခေါ်ပါတယ်ဒီမှာ prophet Elise လည်းဘာမှမတတ်နိုင်ဘူးထ၍လိုက်လေဤလို့ကျမ်းစာပြောပါတယ်ဆုနေမြို့ကိုပြန်ရောက်တော့အခန်းထဲတော့ဝင်၍တကားကိုလုံအောင်ပိတ်ပြီးမှဆုံးသွားရှာခဲ့တော့တငယ်လေးအတွက်ထာဝရဘုရားသခင်ကိုဆုတောင်းလေ၏လို့ကျမ်းစာပြောပါတယ်ဟာလေလုယာဆုံးသွားရှာခဲ့တော့တငယ်လေးအတွက် prophet ဆရာတော်ကစိတ်နှလုံးအကျွမ်းမဲ့ဆုတောင်းတယ်ကျမ်းစာကပြောပါတယ်တငယ်လေးရဲ့ခန္ဓာကိုယ်ကတဖြည်းနွေးလာပြီးမှခုနှစ်ကျင်းနှာချေပြီးမှမျက်စိပွင့်လာသည်တေချင်းမှရှင်ပြန်ထမြောက်လာသည်လို့ကျမ်းစာပြောပါတယ်ဟာလေလုယာဆိုတော့ prophet ဆရာတော်ကအင်ရှင်မကိုတင်းနီသားကိုချီလို့ပြောတဲ့အခါမှာအင်ရှင်မကအခန်းထဲကိုဝင်ပြီးတော့ prophet ဆရာတော်ကိုပြတ်သွဲဦးချက်ပြီးမှတားလေကိုချီ၍သူ့အခန်းကနေထွက်သွားတယ်လို့ကျမ်းစာပြောပါတယ်မိတ်ဆွေကျွန်တော်တို့ happy ending ဖယားသခင်ဤလူစီမှာသူတို့ပြဿနာအခက်အခဲကိုတွားယူတဲ့အခါမှာဖယားသခင်က happy ending ပြန်ပေးပါတယ်မိသားစုအားလုံးနေကောင်းချမ်းပါပါတယ်ဖခင်လည်းနေကောင်းချမ်းပါတယ်မိခင်တားလဲတဲ့ချင်းမှာရှင်ပြန်ထမြောက်ပါတယ်မိတ်ဆွေယေရှုခရစ်တော်ဖယားကငါသည်ရှင်ပြန်ထမြောက်ခြင်းအကြောင်းအသက်ရှင်ခြင်းအကြောင်းဖြစ်သည်ငါကိုယုံကြည်တော်သူသည်တေလွန်တော်လဲရှင်လိမ့်မယ်လို့ပြောထားပါတယ်ဆိုတော့မိတ်ဆွေဒီနေ့မှာယေရှုခရစ်တော်ဖယားကိုမိမိအသက်သခင်ကယ်တင်ခြင်းအဖြစ်မယုံကြည်တဲ့သူများရှိသလားရှိတယ်ဆိုရင်ဒီလိုဆုတောင်းစေချင်ပါတယ်ထာဝရဘုရားရှင်
ယေရှုခရစ်တော်ဖခင်အားဖြင့်ကျွန်တော်ကျမကိုအပင်ငရေမှကယ်ချွတ်ကယ်တင်တဲ့အတွက်ကြောင့်နာမတော်ကိုချီးမွမ်းပါ၏ယနေ့ယေရှုခရစ်တော်ဖခင်ကိုမိမိကယ်တင်ခြင်းအဖြစ်ယုံကြည်လက်ခံပါ၏မိမိအသက်တာကိုဖခင်လက်တော်မှာအနံဆက်ကပ်ပါ၏ယနေ့မှစ၍အကျွန်ုပ်ရဲ့အသက်တာကိုအလိုတော်အတိုင်းပုံသွန်းတော်မူပါကောင်းကြီးပေးတော်မူပါလို့ဖခင်မှာဆုတောင်းစေခြင်းပါတယ်ဒီဆုနေမြို့သူသည်လူလဲချမ်းသာရောက်လဲလှစိတ်လဲလှတော်သူဖြစ်ပါတယ်ဒါပဲလားမကဘူးထာဝရဘုရားသခင်ကိုယုံကြည်ကိုးစားတော်သူမိမိအမေနာမမထင်ကြံဘူးချီးမွမ်းခြင်းမရှိဘူးဆိုရင်လေကုသိုလ်ကောင်းမှုပြုလုပ်ခြင်း၌ပျော်မွေ့တော်သူဖြစ်ပါတယ်ဒါကြောင့်ဒီအင်ထောင်မိသားစုမှာအလူအဆုံးသောအရာကိုသူတို့မတောင်းရင်တောင်မှဖခင်ကထောက်ပံ့ပေးတယ်ဟာလေလုယာနောက်ပါဒီအင်ထောင်မိသားစုမှာနားမလည်နိုင်အောင်ဒုက္ခပြဿနာကြုံတွေ့တော်လဲပဲ happy ending ပျော်ရွှင်လှပသောလူဘဝနိဂုံချုပ်ခြင်းဒီမိသားစုကိုဖခင်ကပေးပါတယ်မိသားစုအားလုံးကျမ်းမာပါတယ်နောက်ဆုံးနိဂုံအနေနဲ့ဒီနေ့အမေမတိအံဖွေကောင်းသောဆုနေမြို့သူလူထာဝရဘုရားသခင်ကိုယုံကြည်ကိုးစားပြီးတော့ကောင်းသောအမှုပြုလုပ်ခြင်း၌ပျော်မွေ့တတ်တော်သူများဖြစ်ပြီးတကားလားပျော်ရွှင်လှပသောလူဘဝနိဂုံချုပ်ခြင်းများကိုပန်းဆိုင်တော်သူများဖြစ်ဖို့အတွက်ဒီ online ဒေသနာကြားနာတော်ဖခင်ချစ်တော်သားသမီးအားလုံးကိုဖခင်သခင်ကောင်းကြီးပေးပါစေအားလုံးအတွက်ဆုတောင်းရအောင် Loving God Heavenly Father thank you for this online preaching and service I honestly pray that you bless all the members of ALFM so also thy people those who are watching and listening this online preaching bless them. I pray that you protect them from all kinds of evil, including COVID-19 sicknesses. I do also love to pray for our offering today. Bless the offering. Bless all the givers. And now, may the love of our God, the Father, the grace of Jesus, our Lord and Savior, the sweet fellowship of the Holy Spirit be with you all, both now and forevermore. Amen. God bless you. အားလုံးဖခင်သခင်တာ၍ကောင်းချီးပေးပါစေ။